အဲ့တော့ကျွန်တော်တို့ဒီမှာကဒီစိတ်ခံစားမှုနဲ့ပတ်သက်ပြီးတော့ဗောနော်ဒီစိတ်ဓာတ်ရပြီးတဲ့နောက်မှာကျွန်တော်တို့ရှိရတကယ်လို့စိတ်ဒီပိုင်းဆိုင်ရာနဲ့ပတ်သက်ပြီးဆွေးနွေးဖို့အတွက်ဗောနော်ကျွန်တော်တို့ရှိလာကြမယ်ဆိုလို့ရှိရင်အဓိကကျွန်တော်တို့ကစိတ်ဓာတ်ရတွေကိုဒီစိတ်ထိခိုက်သွားတဲ့အရာတွေကျွန်တော်ကုသပေးတယ်ဆိုတာဒီအဓိကသူတို့ဟာဘယ်လိုခံစားနေရလဲဆိုတာကျွန်တော်ကောင်းကောင်းသိစေဖို့ဖြစ်တယ်ကောင်းကောင်းသိစေဖို့ဒီဟာတွေကနောက်ဆက်တဲ့ပြဿနာတွေသူတို့ရှိမှခန္ဓာကိုယ်ပိုင်းဆိုင်ရာအရာဘယ်လိုမျိုးတုံ့ပြန်မှုတွေဖြစ်နေတယ်အာပြီးတဲ့အခါမှာစိတ်ခံစားမှုအရာဘယ်လိုတုံ့ပြန်မှုတွေဖြစ်နေတယ်သူတို့ရဲ့အပြုမူအရာဘယ်လိုတုံ့ပြန်မှုတွေဖြစ်နေတယ်ဆိုတာသူတို့ကောင်းကောင်းမသိနေတာပေါ့အဲ့တော့အဲ့ဒီခံစားမှုတွေကိုအတတ်နိုင်ဆုံးရော်ပါသွားအောင်ကျွန်တော်တို့ကကူညီပေးတာပေါ့တေချာတာတော့ကျွန်တော်တို့စိတ်ထဲမှာပေါ့နော်တခုတေချာလေးသိထားရမှာတော့စိတ်ထဲမှာရရှိသွားတဲ့ကျွန်တော်တို့ဒဏ်ရာဆိုတာကခန္ဓာကိုယ်မှာရရှိသွားတဲ့ဒဏ်ရာတွေလိုပဲပေါ့တချို့ဒဏ်ရာတွေကတော့အမာယုမကြအောင်ပျောက်သွားနိုင်တယ်တချို့ဒဏ်ရာတွေကတော့အမာယုပြည့်ပြည့်တော့ကြအောင်ပါပဲအဲ့တော့စိတ်ထဲမှာကျွန်တော်တို့ခံစားပြီးဆော့ဆော့လို့ဂျုံတွေ့ရတဲ့ဒီစိတ်ပိုင်းဆိုင်ထိခိုက်တဲ့အနာတရားဖြစ်မှုတွေဆိုတာလည်းဒီတိုင်းပဲပေါ့တချို့ဒဏ်ရာတွေကတော့ကျွန်တော်တို့တဖြည်းဖြည်းနဲ့ကျွန်တော်တို့အချိန်တော်၎င်းကျွန်တော်တို့ရဲ့ဘေးနာပံ့ပိုးမှုတွေကျွန်တော်တို့ရဲ့ကိုယ်ကြီးဆောင်ရှားမှုတွေမိသားစုတွေကုသမရှိရတဲ့ပံ့ပိုးမှုကြောင့်တဖြည်းဖြည်းလျော့သွားတာရှိတယ်လို့ပေါ့နော်ကျွန်တော်တို့လိုအပ်တဲ့ကိုယ်ကြီးပံ့ပိုးမှုတွေကျွန်တော်တို့ရဲ့ဒီကုသမှုတွေပေးလိုက်တဲ့အတွက်ကြောင့်တို့ကတို့ရဲ့ဒီစိတ်ဓာတ်ရာရှိစေနိုင်တဲ့ပေါ့နော်ဒီခံစားမှုအဖြစ်အပျက်တွေကိုပြန်ပြီးတော့အဲ့လိုအလားတူဖြစ်တဲ့ဟာတွေကိုကြုံတွေ့ရတာပဲဖြစ်ဖြစ်ပြန်စဉ်းစားမိတာပဲဖြစ်ဖြစ်ပေါ့အဲ့ဒီအချိန်မျိုးမှာတို့ကအဲ့လိုခံစားမှုတွေပြန်မရနိုင်တော့ပဲနဲ့တို့ကဒါမှတ်မိရဲဆိုတဲ့အဆင့်လောက်ပဲကျွန်တော်တို့ကဖြစ်သွားတာပေါ့ခံစားမှုမရှိတော့ကျွန်တော်တို့ကကုညီပေးရလို့ပြောလို့ရတယ်ဆိုတော့အဓိကအချက်ကတော့ကျွန်တော်တို့ကဒီအချက်ပဲပေါ့ဒါပေမဲ့ဒီဟာနဲ့ပတ်သက်ပြီးကျွန်တော်တို့နောက်ထပ်ပေါ့နော်ဟိုပြောရမယ်ဆိုလို့ရှိရင်အဓိကအချက်၅ချက်လောက်ကတို့ရနိုင်တာမျိုးရှိတယ်ပရမတ်တစ်ချက်ကပါလဲဆိုတော့တို့ရဲ့ဒီစိတ်ကိုအနှောက်အယှက်လာဖြစ်စေနိုင်တဲ့လက္ခဏာတွေအဲ့ဒါတွေအဓိကရောသွားမယ်အဲနောက်တစ်ခုကကြတော့တို့ကိုတို့ပို့ပြီးတော့ပေါ့ဒီအခြေအနေတွေကနေပြန်ပြီးတော့အလုံးမြောက်လာတဲ့အခါမှာတို့ကိုသူအလေးမြတ်ထားမှုတွေတို့ကိုတန်ဖိုးထားမှုတွေယုံကြည်မှုတွေကပို့ပြီးတိုးလာတာမျိုးတွေရှိနိုင်တယ်။နောက်တတိယတစ်ချက်ကတော့သူရဲ့ဒီလူမှုဆက်ဆံရေးဆိုင်ရာအခြေအနေမှာပို့ပြီးကောင်းမွန်လာတယ်။ဘာကြောင့်လဲဆိုတော့အရင်တော့ဆိုတော့သူကဒီလိုအဖြစ်အပျက်တွေကြုံတွေ့ရတဲ့အခါမှာတို့ကိုတို့မယုံကြည်တာတွေတခြားလူမယုံကြည်တဲ့ပုံစံတွေကျတော့အများကြီးဖြစ်တတ်တယ်ပေါ့နော်။အဲဒါကြောင့်မကျွန်တော်တို့အခုဆိုတွေ့နိုင်တယ်လေ။ဒီလူတွေကဟုတ်ရဲ့လားဆိုရက်တန်တရားရည်နဲ့ကျွန်တော်တို့ကလူချင်းချင်းတယောက်နဲ့တယောက်ကြားဆက်ဆံတာပဲဖြစ်အဖွဲ့စည်းတစ်ခုနဲ့တစ်ခုကြားမှာဆက်ဆံတာပဲဖြစ်ကျွန်တော်တို့ရှိမှဒီပုံစံနဲ့အများကြီးရှိနေဆိုဒါတွေကိုပို့ပြီးကောင်းလာစေတယ်လူမှုဆက်ဆံနဲ့ပတ်သက်ပြီးနောက်တစ်ခုကတော့သူတို့မှာဒီစိတ်ဖြစ်စည်းမှုတွေသူတို့နေ့စဉ်ဖြစ်ဘဝမှာတွေ့ရတဲ့ဒီဖြစ်စည်းမှုတော့ကတွေပဲဖြစ်သူတို့ဖြည့်ရှင်းနိုင်နေဆိုရက်ဒီဖြည့်ရှင်းနိုင်နေဖြည့်လျှော့နိုင်နေ coping skill လို့ကျွန်တော်တို့ပြောတာပေါ့နော်အဲ့ဒီရဲ့စိတ်ပြေစီမှုဖြေလျှော့နိုင်တဲ့နီလန်းတွေလည်းကောင်းကောင်းသူတို့ကသင်ယူလာနိုင်တယ်ပြီးတဲ့အခါမှာဒါတွေလည်းကောင်းကောင်းအသုံးချလာနိုင်တယ်ဒါကဒါနောက်တစ်ချက်ပေါ့နော်ဆိုတော့နောက်ဆုံးချက်ကတော့သူတို့ရဲ့ဘဝမှာတန်မိုးရှိရှိနဲ့ဘဝကိုသူတို့ရဲ့ဂျင်းနဲ့စေနိုင်တဲ့ပုံစံမျိုးတွေနဲ့သူတို့ဘဝကိုကောင်းကောင်းဖြတ်တန်းသွားနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါဘာကြောင့်လဲဆိုတော့သူတို့ရှင်မှတွေ့ကြုံပြီးခံစားခဲ့ရတဲ့ဒီစိတ်ထိခိုက်စရာဖြစ်တဲ့အဖြစ်ဖြစ်ဒီရနောက်ဆက်တွေဖြစ်တဲ့အရာတွေသူကကောင်းကောင်းဖြေရှင်းပြီးသွားလို့ပဲဒါကြောင့်မလို့တချို့အရာတွေမှာကိုကိုယ်တိုင်ဖြေရှင်းနိုင်တာတွေရှိတယ်လို့တချို့အရာတွေကကျွန်တော်တို့ကိုကိုယ်တိုင်ဖြေရှင်းလို့မရတာတွေရှိတယ်အဲ့ဒီခါကျကျွန်တော်တို့ကအကူအညီယူရတယ်ပေါ့အဲ့တော့စိတ်ကိုထိခိုက်ဒဏ်ရာရတဲ့အခါမှာဒဏ်ရာရဲ့ဆော့ဆော့အတိတ်နဲ့တည်းသူ့ရဲ့ပြင်းပြမှုတွေသူ့ရဲ့မကြာခဏဖြစ်မှုတွေအချိန်ကာလအဲ့ပေါ်မှာမူတည်ပြီးတော့ဆော့ဆော့လို့ကိုကိုယ်တိုင်မဖြေရှင်းနိုင်ဘူးဆိုဆော့ဆော့လို့ကျွန်တော်တို့ရှိမှဒီ counseling ယူတာမျိုးပေါ့နော် therapy နဲ့ပတ်သက်ပြီးတော့ဒါကုသမှု treatment ယူတာမျိုးတွေလုပ်မယ်ဆိုရင်အဲ့လိုကောင်းကျိုးတွေရနိုင်ပါတယ်ဆိုတော့ပြောချင်ပါအဲ့တော့လက်ရှိမှာပေါ့နော်ကျွန်တော်တို့ဒီစိတ်ပိုင်းဆိုင်ကျန်းမာရေးကိုကျွန်တော်တို့ဆောင်ရွက်နေခဲ့တာပေါ့နော်။ဥပမာကျွန်တော်အနေနဲ့ဆိုလဲဆယ်စုနှစ်တခုရှိပြီဆိုပေမဲ့အဲ့ဒီအချိန်တည်းကျွန်တော်တို့ဆောင်ရွက်ခဲ့တယ်ဆိုပေမဲ့လည်းပထမတစ်ချက်ကဘာအဓိကကျွန်တော်တို့ရှိမှာမလျော့နိုင်သေးဘူးလဲဆိုတော့အဆွဲတွေပေါ့နော်။ပြီးတော့အခါမှာဒီစိတ်ပိုင်းဆိုင်ကျန်းမာရေးနဲ့ပတ်သက်တဲ့ပြဿနာတွေကျွန်တော်တို့ကပုံမပြရဲတာမျိုးတွေပေါ့။အကူအညီမယူရဲတာပေါ့နော်။အဲ့ဒီလိုမျိုးဘာကြောင့်လဲဆိုတော့အဲ့အဆွဲတွေဝေဖန်မှုတွေကျွန်တော်တို့ရှိနေသေးလို့ပေါ့အဲ့ဒီအတွက်ကြောင့်ဒါတွေရှင်းချနိုင်မှုအတွက်အသိပညာပေးဖို့ကျွန်တော်တို့ကဒါ
ဘာပဲဖြစ်ဖြစ်ဟိုထိထိရအောင်လည်းပေးနိုင်မှုတွေလည်းလိုအပ်နေတာမျိုးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဘလောက်ပဲဖြစ်ပြီးဖြစ်ပြီးတခါကျရင်အဲ့ဒါတွေကရသွားတယ်ဆိုပေမဲ့ကျွန်တော်တို့ရဲ့ဒီလူမှုဖွဲ့စည်းမှာကြီးပြင်းလာရသဘောတဘာဝအရာစံနေပေါ့နော်ဟိုတတ်မှတ်စံနေတို့ဆွဆွားလို့ဒီရင်ကျင်းမှုအရာတို့ပေါ့နော်အဲ့ဒီလူမှုပေါ့ဝင်းကျင်အရာပေါ့ကျွန်တော်တို့ရှိမှအဲ့ဒီဟာတွေကလည်းအဟန္တာဖြစ်နေတာမျိုးတွေအခုချိန်ကြီးလည်းတွေ့နေရသေးတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီလူလူတွေမှာပဲကျွန်တော်တို့ကဒီစိတ်ပန်းဆိုင်ကြမ်းမာရင်းနဲ့ပတ်သက်ပြီးတော့ဒီပညာပေးတဲ့ကောင်မှာမှန်ကန်တဲ့အချက်လက်တွေကိုကျွန်တော်တို့ကပေးနိုင်ဖို့လဲကျွန်တော်တို့အရေးကြီးနေတာပေါ့နော်ဘာလို့လဲဆိုတော့အခုက social media တွေကလည်းအများကြီးကျွန်တော်တို့လူမှုဒီပေါ့နော်အားတွေကလည်းအများကြီးပေါ်လာတယ်ပြီးတဲ့ကောင်မှာဟိုဒီစာရေးသားတာတွေကလည်းအများကြီးပေါ်လာတယ်ဒါပေမဲ့အဲ့ဒီထဲမှာကျွန်တော်တို့ကစိတ်ပန်းဆိုင်ကြမ်းမာရင်းနဲ့ပတ်သက်ပြီးတော့တိကျတဲ့အမှန်ကန်တဲ့အချက်လက်တွေပေးဖို့လဲကျွန်တော်တို့အတွက်ဒါဟိုပေါ့နော်လိုအပ်တယ်ပေါ့အဲ့လိုမျိုးမှသူတို့မရဘူးဆိုရင်တေးကြတာတချို့ຢာရင်မှာဟိုဒီသူတို့ဆိုးရိမ်တဲ့စိတ်တွေကြောက်တဲ့စိတ်တွေအဖယ်နိုင်မှာမဟုတ်တလို့နောက်တစ်ခုသူတို့ကိုသူတို့ self stigma လို့ခေါ်တဲ့ဒါဆိုတော့ငါဒီလိုဖြစ်နေပြီလားပေါ့ဒီယောဂါတွေစိတ်ယောဂါတွေရနေပြီလားပေါ့အဲအဲ့ဒါမျိုးအစွဲတွေကကျွန်တော်တို့ဖြောင့်နိုင်မှာမဟုတ်ဘူးပေါ့ဆိုတော့ဒါတွေကကျွန်တော်တို့ကဒီထက်မှာလူမှုဒီမီဒီယာတွေမှာကျွန်တော်တို့ဝင်ကြည့်လိုက်ရင်အဲ့မှာတွေ့တဲ့ဒီစာတွေအရာပေါ့နော်ရေးသားထားမှုတွေကတချို့ဝိုင်းမှာကျွန်တော်တို့ကိုယ့်ဟာကိုယ်သုံးသပ်ပြီးကိုယ့်ဟာကိုယ်ဟိုပေါ်ထုတ်နေရတယ်ရှိတယ်ပေါ့ဒါတွေကလည်းတချို့နေရာမှာပို့ပြီးလွဲမတဲ့ဘက်ကိုရောက်တာမျိုးတွေရှိရတော့ကျွန်တော်တို့နေနဲ့ပေးဖို့လိုတာတိကျတယ်မန်ကန်နဲ့တိကျတယ်ပေါ့เนาะအချက်လက်တွေပေးဖို့လိုတယ်ဆိုတာတခုရှိတယ်နောက်ပြီးတော့ပြည်သူလူထုဒီပေါ့အများပြည်သူနေနဲ့ကျွန်တော်တို့ဒီစိတ်ပန်းဆိုင်ကြမ်းမာရင်နဲ့ပတ်သက်ပြီးပူးပေါင်းပါဝင်ပြီးဆောင်ရွက်နိုင်မှုပေါ့เนาะအဲ့ဒါလည်းကျွန်တော်တို့အတွက်ဟိုဟာအရေးကြီးတယ်ပေါ့ဘာဖြစ်လို့လဲဆိုတော့တိကျတာကတော့ကျွန်တော်တို့ကရုပ်ခန္ဓာကိုယ်နဲ့ပတ်သက်တဲ့ရုပ်ပိုင်းဆိုင်ကြမ်းမာရေးကိုကျွန်တော်တို့သတိထားမိတယ်အဖြစ်ပြီဆိုလဲကျွန်တော်တို့ကအမှကိုယ်ကိုယ်တိုင်းဆွဆွလို့ဈေးတောက်တာပဲဖြစ်ဈေးရုံဈေးကန်းသွားတာဖြစ်ကျွန်တော်တို့ဆောင်ရွက်ကြရတယ်ပေါ့ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ကျန်းမာရေးတို့ကြာကျွန်တော်သတိမထားမိတာရရှိတယ်။ number physical ဖြစ်တဲ့ရုပ်ပိုင်းဆိုင်ကျန်းမာရေးကိုပို့ပြီးတော့အာယုံဆိုင်မိကြရတယ်ပေါ့နော်အာယုံဆိုင်မိပြီးတော့ဟိုနောက်ပြီးတော့အခြေခံစောင့်ဝင်နေရလဲကျွန်တော်တို့အတွက်လိုအပ်ချက်တွေရှိနေတာ哦အဲ့တော့လိုအပ်ချက်တွေရှိနေတော့ဒါကိုပဲကျွန်တော်တို့ကအဓိကဦးတည်ပြီးတော့အမှနေမကောင်းရဲ့အလုံးမသွားနိုင်ပါဆိုတဲ့ကြောင့်နေကောင်းအောင်တော့လုပ်ကြရတယ်။ဒါပေမဲ့စိတ်မကောင်းတာတော့ကျွန်တော်တို့ကစိတ်ထဲမှာခံစားမှုပိုင်းဆိုင်မကောင်းနေရတော့ကျွန်တော်သတိမထားမိကောင်းကောင်းမကောင်းကောင်းမှာဆိုကျွန်တော်လွတ်ကြရမှာပဲပေါ့နော်ဆိုတော့အဲ့လိုပုံစံမျိုးလေးရှိတာမျိုးကဒါသဘောထားပေါ့နော်ပေါင်ပူပေါင်းပေါင်ပေါင်ပါဝင်မှုနဲ့ဒါဒီရဲ့စိတ်ပိုင်းဆိုင်ချက်မှိုင်ပေါ်မှာလည်းထားတဲ့သဘောထားလေးလိုအပ်တယ်လို့မြင်တယ်နောက်တစ်ခုကတော့ကျွန်တော်တို့အခုလက်ရှိပေါ့နော်ဒီနေမြေမှာဆိုရင်အဓိကလုံခြုံရေးနဲ့ကျွန်တော်တို့တွားရလာရေးပေါ့နော်အဲ့ဒါလည်းကျွန်တော်တို့အတွက်ပြောရမယ်ဆိုရင်ဒါစိန်ခေါ်မှုတစ်ရက်လို့ပြောလို့ရတယ်ပေါ့ဆိုတော့ဟိုအထောက်အရှိရလည်းရှိတယ်ကျွန်တော်မရှိရလည်းရှိတယ်နောက်ပြီးသွားဖို့လာဖို့အတွက်တော့ငွေကြေးကြေးလိုအပ်ချက်တွေလည်းရှိနိုင်တယ်ဆိုတော့အဲ့ဒါတွေကလည်းကျွန်တော်တို့အတွက်ဟိုပါပေါ့အာစိန်ခေါ်မှုတစ်ခုလို့ပြောလို့ရတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီအဖွဲ့အစည်းအချင်းချင်းတွေဂျာထဲမှာပူးပေါင်းဆောင်ရွက်မှုတွေအဲကျွန်တော်တို့အခု Rise Center မှာကျွန်တော်အနေနဲ့ဒီပညာရှင်ဖြစ်ဒီစိတ်ကျန်းမာရေးပညာရှင်ဆောင်ရွက်နေဆိုလဲကျွန်တော်တို့အဓိကစီးနဲ့ပတ်သက်ပြီးတော့ကုသတာမဟုတ်ဘူးပေါ့နော်အဲကျွန်တော်တို့ကအဓိကကျွန်တော်တို့စကားပြောတယ်သူတို့ရဲ့ဒီလက္ခဏာထောင်ပေးတယ်နောက်ဘက်ကမှာသူတို့ဘောမှာကြုံတွေ့ရတဲ့အဖြစ်အပျက်တွေကျွန်တော်ဝေဖန်ပိုင်းခြားပေးတယ်သူတို့ရဲ့စိတ်ပီစီမှုတွေအတန်တိုင်းဆုံးဖြေလျှော့နိုင်အောင်ကျွန်တော်တို့ကကူညီပေးတယ်ဖြေရှင်းနိုင်အောင်နည်းလမ်းတွေကိုကျွန်တော်တို့ကပေးတယ်ကိုကောင်းကောင်းသိပြီးသဘောပေါက်နားလည်လာအောင်ကိုယ့်ရဲ့စိတ်ခံစားမှုကိုကောင်းသိအောင်ဒီဂျီလိုနည်းလမ်းတွေကိုကျွန်တော်တို့ကပေးပြီးတော့သူတို့ရဲ့ဘဝပေါ့ရေတော်ရေရှည်ရောအတွက်ကျွန်တော်တို့ကဒါကူညီဆောင်ရွက်ပေးတယ်လို့ပြောလို့ရတယ်ပေါ့အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရှင်မှာစေးဖက်ဆိုင်ရမှာပေါ့ဒါပေမဲ့တချို့ရဲ့စိတ်ပိုင်းဆိုင်ကျမရင်းနဲ့ပတ်သက်တဲ့ပေါ့ဒီအခြေအနေတွေပြဿနာတွေမှာတော့ဒီလိုမျိုးပဲကျမတို့အနေနဲ့လုံနိုင်တဲ့အပိုင်းအားရှိတယ်လို့တချို့ဟာတွေမှာကျွန်တော်တို့ဈေးဝလိုအပ်တာတွေလည်းရှိကောင်းရှိမယ်ပေါ့အဲ့လိုအပိုင်းတွေမှာကျမတို့ကဆွဆွလိုချိတ်ဆက်ဆောင်ရွက်မှုတွေပူးပေါင်းဆောင်ရွက်မှုတွေပြီးရင်ဟိုပေါ့လွှဲပြောင်းဆောင်ရွက်မှုတွေပေါ့နော်ဆိုတော့အဲတဖွဲ့နဲ့တဖွဲ့မှာပေါ့ဘယ်ဖွဲ့ကိုတော့ဘယ်လိုလွှဲရမယ်ဘယ်လိုချိတ်ဆက်ရမယ်ဆိုတော့အဲ့ဒါတွေကျမတို့လိုအပ်တဲ့ကျမတို့ရဲ့စိန်ခေါ်မှုတွေပေါ့နော်အဲ့အချက်တွေလို့ကျမတို့ကမြင်တယ်ပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ဒီနေ့မေးတဲ့မေးခွန်းတွေမှာလည်းကျမတို့တော်တော်များများတော့ပေါ့နော်ဟိုတန်နိုင်တဲ့လောက်ကလေးပေါ့ကျမသိတဲ့လောက်ပေါ့နော်ကျမရဲ့အတွေ့အကြုံရလေးဖြေကြားပေးတာရှိတယ်ဒါပေမဲ့ကျမနည်းနည်းနောက်ထပ်လေးဖြည့်ဆွတ်ချင်တာရှိတယ်အဲ့ဒါပါလဲဆိုတော့ကျမတို့ကလူသားတွေဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့လူတိုင်းမှာစိတ်ခံစားမှုတွေရှိတယ်အဲ့ဒီအတွက်ကြောင့်ကျမတို့ရဲ့စိတ်ခံစားမှုတွေအရာကျမတို့ရဲ့စိတ်ခံစားမှုရဲ့နောက်ဆက်တွဲပေါ့နော်ကျမတို့ဖြစ်နိုင်တဲ့
ပေါ့နော်အခြေအနေလည်းရှိတယ်အဲ့တော့ကျမတို့ရဲ့ခန္ဓာကိုယ်ဆွဆွားပြောသလိုကောင်းမကောင်းကျမတို့ကသတိထားမိပဲမယ်ကျမတို့ရဲ့စိတ်ကံစားမှုကောင်းမကောင်းကျမတို့ကသတိမထားမိနေကြအောင်ပေါ့နော်အဲ့တော့အဲ့လိုသတိမထားမိတဲ့အတွက်ကြောင့်မို့ကိုကိုယ်တိုင်တစ်ခါကျနေ့စဉ်ကြုံရတဲ့အရာတွေကိုကျမတို့ကကြော်သွားတတ်တာပေါ့အဲခံစားမှုတွေကျမတို့ကကြော်သွားတတ်တာပြီးတဲ့အခါကျရင်ဟိုလင်းလွင်ရှုံးမိလိုက်တာမျိုးတွေရှိတယ်အဲ့တွက်ကြောင့်မို့လို့ကျမတို့ရဲ့နေ့စဉ်အဲ့လိုကြုံတွေ့ရတဲ့စိတ်နှောက်ရှက်ကလေးရှိနိုင်တယ်စိတ်ဖိစီးမှုလေးရှိနိုင်တယ်ဒါလေးတို့ကျမတို့ကလည်းနေ့စဉ်မှန်မှန်ကျမတို့ကစိတ်ကအမိုက်တေကိုပဲပေါ့နော်အစိတ်ကအမိုက်တေလိုပဲပေါ့နေ့စဉ်မှန်မှန်လေးရှင်းပေးတင်တယ်လို့လည်းကျမထင်တယ်ပြီးတဲ့အခါမှာရှင်းလင်းတဲ့အခါမှာလည်းစနစ်တကျရှင်းလင်းတတ်ဖို့ပေါ့နော်စနစ်တကျကျမတို့ကဒီအမိုက်တေကိုပစ်တတ်ဖို့ပေါ့အဲ့ဒါလေးလိုအပ်တယ်လို့ထင်တယ်နောက်ပြီးအဲ့လိုပစ်တတ်ဖို့လိုတဲ့အခါတွေမှာအကူအညီလိုတဲ့အခါမှာကျမတို့စီမှာလာပြီးတော့အကူအညီယူရတာမျိုးဟာဒါရှက်စရာမဟုတ်ဘူးဒါလက်ခံပေးပါပေါ့နော်ဒီလိုမျိုးစိတ်ပိုင်းဆိုင်တဲ့ပတ်သက်တဲ့ဒီအကြမ်းပါရင်းတဲ့အားတွေကိုကျမတို့အကူအညီယူရဆိုရှက်စရာမဟုတ်ဘူးအဲ့ဒီချင်းတွေပတ်မိုးကူညီဖို့လဲကျမတို့ရဲ့ဒီ right center ကအမြဲတမ်းဆင်းသင့်ရှိနေပါတယ်ဆိုတာလည်းပြောချင်တယ်ဒါကြောင့်မို့လို့ကျမတို့ရဲ့စိတ်ပိုင်းဆိုင်အကြမ်းပါရင်းနဲ့ပတ်သက်ပြီးတော့လိုအပ်တဲ့အကူအညီရယူနိုင်ဖို့အဲကျမတို့ရဲ့ right center မှာရှိတဲ့ Facebook Messenger တစ်ဆင့်ပဲဖြစ်ဖြစ်ပေါ့နော်ဒါမှမလို့ရှင်ကျမတို့ရဲ့ဖုန်းနံပါတ်ပေါ့နော်နှစ်ခုဖြစ်တဲ့3981033နဲ့3963669095တစ်ဆင့်ပေါ့နော်ဆက်သွယ်ပြီးတော့ဒီစိတ်ပိုင်းဆိုင်ကျမတို့နဲ့ပတ်သက်တဲ့အကူအညီရယူနိုင်ပါတယ်လို့ထပ်ပြီးတော့ဖြည့်ဆွတ်ပြီးပြောချင်ပါတယ်ဟုတ်